ပြည့်ပြည့်စုံတဲ့တင်းလာမနဲ့ခဲများတို့တင်းသားကြီးအပတ်စဉ် တက်တလို့ဆောက်လုပ်ထားတဲ့နေအိတ်တွေကိုခုနှစ်ရက်သွေးဖြိုးပေးရမယ်လို့စီမံသားရေးကော်မတီကအမိန့်ထုတ်လိုက်ပါပြီ။ဒါကတော့မြေမြွနဲ့မြေတောက်ကြီးရွာအုပ်စုအင်းလင်းမြိုင်စင်မှုစုအတွင်းမှာရှိတဲ့အေးချမ်းသာရရက်ွက်စင်မှုစုနေလန်းထက်ကနေအိတ်14ဆောင်ပဲဖြစ်ပါတယ်။နေအိတ်တွေကိုဘာကြောင့်အမိန့်ထုတ်ရတယ်လဲဆိုတာကိုစီမံသားရေးကော်မတီဥက္ကဋ္ဌဦးမြတ်ကိုကကုလိုပဲပြောပြပါတယ်။ ဒီအစင်းရရွက်အချိန်မှုဖြစ်ဖို့တယ်လို့အနေနဲ့ပြောဆိုတာရောက်သွားတာဟာနော်အဲ့တော့ဝယ်တဲ့လူကတော့ဒါမသိမ်းမလဲတယ်ကျွန်တော်တို့ဒါရွက်ဖေးရအလုပ်တွေဖြစ်တယ်ပိုလိရှိရတော့ကျွန်တော်တို့စီမံသားရေးလမ်းပေါ်မှာဖယ်ရှားဖို့လေပေါ်မကြိတ်ကျွန်တော်တို့ကတောင်းမြင်တယ်ကျွန်တော်တို့ကဒါပေါ်မကြိတ်တောင်းမြင်တယ်တပန်းပဲကျွန်တော်ချိန်ပေးတယ်ဒုတိယပိုင်းမှာကျွန်တော်တို့ကတောင်းမြင်ပြတယ
ဟိုအုတ်ထီတော့ဗောနော်ကျွန်တော်တို့ကဟောဘာပြောပြောဗောနော်ပြည်သူလည်းပဲကျွန်တော်တို့ကဘော်လည်းလူလည်းပဲကျွန်တော်တို့ဟိုနားလည်းဘောပါရှစ်ပြန်ပြန်ပြီးပြီးရှစ်ဆောင်တော့ဥပဒေတော့ရှိသွားတယ်ကျွန်တော်တို့ဒါပေမဲ့ရှိတော့ညာလည်းကျွန်တော်တို့ကတော့ဒီဖြစ်ဖြစ်နဲ့ကျွန်တော်တို့ကအစီအစဉ်ပြီးတော့မယ်ဆိုတော့ကျွန်တော်ခိုင်ယူပါနေအိပိုင်စင်တွေကတော့အေယာမြင်ကွေးတွေကိုရန်ကျစ်အုပ်ချုပ်ရေးမှူးဟောင်းတူဦးထံကနေဝယ်ယူခဲ့ကြတဲ့အေယာကွေးတွေပါလို့ဆိုကြပါတယ်။မျက်နှာဝ25ပေနဲ့အလျားပေ30စီတဲ့အေယာမြင်တကွေးကိုအနည်းဆုံးငွေတိတ်20မှအများဆုံးတိတ်80အထိပေးပြီးဝယ်ယူခဲ့ကြတာပါ။ဆောက်လုပ်ထားတဲ့နေအိများစုကတော့ဒဏီမိုးရိုင်ကပြစ်ခင်းတွေနဲ့ဖြစ်ပါတယ်။နေအိပိုင်စင်တူဦးဖြစ်တဲ့ကိုနေဇော်ထူးကတော့အခုလိုပဲပြောဆိုပါတယ်။သူတို့လည်းကျွန်တော်တို့လွှတ်ဆိုင်လည်းမရပါဘူး။တိုက်ခတ်လို့လည်းကျွန်တော်တို့ကအေယာမရှိအောင်။မရှိရဆိုတော့သူတို့ကဒီသူပြပြီးငံ့ညော့ပြတဲ့ခြေစစ်စော့ပြရတော့ကျွန်တော်တို့တွေတော့နည်းနည်းကကားမလို့နော်အဲသူတို့ဥပဒေအတိုင်ဥပဒေအရလုံးမစိုးတော့ကျွန်တော်တို့တွေတော့ကြောက်ထိုင်နေလို့ဆိုနေနောက်ကုန်မှာပေါ့အဲနေတွေကိုဖက်စားခိုင်းခြင်းမှာစီမေဥပဒေရလှုပ်ဆောင်ရချက်ဖြစ်ပြီးလမ်းမြင်တွေကိုအရမြေခွေဖြစ်ရောင်းချထားသည့်အုပ်ချုပ်ရေးမှူးဟောင်းမှာမြေအယောင်းဝယ်ကိစ္စတွေကိုတာဝန်ယူဖြစ်စေပေးရမည်ဖြစ်ကြောင်းစီမေတာယာရေးကော်မတီကတည်ရပါတယ်